ဒီမှာလည်း၂၅ရက်နေ့စနေနေ့မှာစစ်ကောင်စီနဲ့ကိုကန်တို့ရဲ့တိုက်ပွဲကြောင့်ဒေသခံပြည်သူတို့ကတေးဥမြမှာနယ်ဆက်ခြံစည်းရိုးအဆက်အထိနီးနီးကပ်ကပ်တွားရောက်ခလုံးကြပါတယ်။ဒါကိုတေးဥလူကျော်ကြီးကခြံစည်းရိုးနားထိမကပ်ဖို့သတိပေးခဲ့ပါတယ်။ဒေသခံပြည်သူတွေကလက်နက်ကြီးနဲ့ပစ်ခတ်နေလို့ဒီလောက်အထိနီးနီးကပ်ကပ်ကပ်လာရတာဖြစ်ကြောင်းရှင်းပြပါတယ်။ဒါပေမဲ့ရှင်းပြတာကို
မြန်မာနိုင်ငံအတွင်းမှာစစ်ဖြစ်နေတာကိုတရုတ်ဆိုရနဲ့တရုတ်လုံခြုံရေးတွေကသိကြပါတယ်အခုချန်စီယိုနာကတ်လာတဲ့သူတွေဟာတရုတ်နိုင်ငံရဲ့အချုပ်အခြာအာဏာကိုထိပါမဲ့သူတွေမဟုတ်ဘူးဆိုတာကိုလည်းသူတို့သိပါတယ်တရုတ်လုံခြုံရေးတွေအနေနဲ့တခြားဆွေးပူပန်မှုတွေရှိကျင်တော့ရှိပါလိမ့်မယ်တရုတ်နိုင်ငံတည်းအထိဒုက္ခသည်တွေရောက်လာမှမျိုးကိုသူတို့အနေနဲ့ဆွေးပူပန်တာရှိကျင်ရှိပါလိမ့်မယ်ဒါပေမဲ့ကလေးတငယ်တွေအပါအဝင်ဖြစ်တဲ့ဒုက္ခသည်တွေအပေါ်မှာအခုလိုကြမ်းတမ်းတဲ့ဆက်ဆံမှုတွေကြောင့်မြန်မာပြည်သူလူထုအများစုကဒေါသထွက်ကြတာကိုလူမှုကွန်ရက်တွေမှာတွေ့ရပါတယ်။လွန်ခဲ့တဲ့ဗိုလ်ချုပ်တန်းရွှေနဲ့နာဝတနာအဖဆစ်ဆွေးရတွေလက်ထက်ကာလတွေမှာနောက်ဦးသိန်းစင်ရဲ့စစ်တမိုင်းဆွေးရကာလတွေမှာမြန်မာပြည်သူလူထုကတရုတ်ပေါ်မှာထားတဲ့သဘောထားကတိတ်မကောင်းပါဘူး။ဗိုလ်ချုပ်တန်းရွှေဆစ်ဆွေးရတက်တန်းတစ်ချောင်းမှာအမေရိကန်နဲ့ဥရောပအနောက်နိုင်ငံအဆွေးရတွေကဒေါအောင်ဆန်းစုကြည်အပါအဝင်NLD အားစုတွေနဲ့ဆက်ဆံရေးတော်တော်လေးကောင်းမွန်ခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ကိုအတိုက်ခံဒီမိုကရေစီအားစုတွေကိုအနောက်နိုင်ငံကထောက်ခံပါတယ်။ပြည်သူလူထုရဲ့နစ်နာချက်တွေကိုအမေရိကန်ဥရောပအနောက်နိုင်ငံတွေကထောက်ခံအားပေးကြပြီးတော့ကုလသမဂ္ဂမှာစစ်ဆုရကိုအရေးယူဖို့အချိန်ချင်းစ조사ခဲ့ပူပါတယ်။အဲ့ဒီအချိန်မှာတရုတ်ဆိုကတော့ဒေါ်အောင်ဆန်းစုကြည်ကိုအမေရိကန်ဥရောပရဲ့ရုပ်တရုပ်ဖြစ်ယူဆခဲ့ပုံရပြီးတော့အမေရိကန်ဥရောပရဲ့ကျိုးပန်းမှုမှန်သမျှကိုပယ်ချခဲ့ပါတယ်။ဒါဟာသူ့အိမ်ကြီးချင်းမြန်မာနိုင်ငံမှာအမေရိကန်ဥရောပနဲ့တိတ်နှိစက်တဲ့အစိုးရတက်လာမှာကိုတရုတ်ကမလိုလားတဲ့အတွက်တရုတ်အကျိုးစီးပွားကိုကာကွယ်ဖို့အဲ့လိုလှုပ်ဆောင်တာဖြစ်နိုင်တယ်လို့နိုင်ငံရေးတုံ့တက်သူတွေကယူဆကြပါတယ်။ဒါပေမဲ့မြန်မာပြည်သူအများကတော့ပြည်သူလူထုကိုဖိနှိပ်တက်ဖြတ်နေတဲ့စစ်အစိုးရဘက်ကနေပြီးတော့တရုတ်ကထောက်ခံအားပေးနေတယ်ဆိုပြီးတော့တရုတ်ကိုမုန်းခဲ့ကြပါတယ်။အမေရိကန်ဥရောပအနောက်နိုင်ငံတွေကိုချစ်ခဲ့ကြပါတယ်။နောက်တစ်ခါဘောက်ပီချွတ်သမရဦးသိန်းစိန်လက်ထက်မှာလဲလက်ဘရာအရေးမြစ်ဆုံရေးတွေမှာမြန်မာပြည်သူတွေဟာတရုတ်အရေးရှင်တရုတ်အစိုးရကိုပြင်းပြင်းထန်ထန်ဆန့်ကျင်ခဲ့ပါတယ်။ဆန့်ကျင်မှုကသိပ်ပြင်းထန်လွန်းတဲ့အတွက်ဦးသိန်းစိန်ကိုယ်တိုင်ကမြစ်ဆုံစီမံကိန်းကိုပြန်ဆုတ်ပေးရတဲ့အထိဖြစ်ခဲ့ပါတယ်။ဒေါ်ဆန်းစုကြည်အစိုးရရွေးကောက်ပွဲနိုင်ပြီးတဲ့နောက်မှာတော့တရုတ်ဟာဒေါ်အောင်ဆန်းစုကြည်နဲ့ရင်းနှီးတဲ့ဆက်ဆံရေးထူထောင်နိုင်ခဲ့ပါတယ်။တခြားတစ်ဖက်မှာတော့ဒေါ်အောင်ဆန်းစုကြည်ဟာရိုဟင်ဂျာကျွန်တော်စိုက်လို့ကြီးမားတဲ့ရာဇဝတ်မှုကြီးနဲ့ပတ်သက်ပြီးတော့စစ်အုပ်စုဘက်ကနေရပ်တည်ခဲ့တဲ့အတွက်အနောက်နိုင်ငံတွေကစိတ်ပြဲခဲ့ကြပါတယ်။ရွေးကောက်ပွဲရလဒ်ကိုဆန့်ကျင်ပြီးတော့ဗိုလ်ချုပ်မင်းအောင်နိုင်အာဏာသိမ်းလိုက်တဲ့နောက်ပိုင်းမှာအမေရိကန်ဥရောပအနောက်နိုင်ငံတွေဟာဒေါ်အောင်ဆန်းစုကြည်ရဲ့နိုင်ငံရေးအမွေဆက်ခံကြတဲ့ NUGCRPH အဖွဲ့တွေအပေါ်မှာအရင်ခေတ်တွေကဒေါ်အောင်ဆန်းစုကြည်ကိုထောက်ခံခဲ့တယ်လို့မျိုးအားတဲ့သေရောထောက်ခံတာမျိုးကိုပြတ်တာမလာတော့ပါဘူးတရုတ်ဆိုကတော့မြမအရင်မှာခြေလန်းစစ်စစ်နဲ့ပါဝင်လှုပ်ရှားလာတာကိုတွေ့ရပါတယ်ကိုကတ် TNLA AA မြောက်ပိုင်းညီနောင်၃ဘွဲ့ဥဆောင်တဲ့လက်နက်ကင်တော်လန်ရေးပြင်းပြင်းထန်ထန်ပေါ်ပေါက်လာပြီးတဲ့နောက်မှာတော့တရုတ်ရဲ့ယက်တီချက်နဲ့ပတ်သက်ပြီးတော့မြန်မာပြည်သူတွေကစိတ်ဝင်စားလာကြပါတယ်။တရုတ်မီးစိမ်းပြလို့သာမြောက်ပိုင်းကြီးနောင်တွေကဒီတိုက်ပွဲကိုဆင်နွှဲလာတာလို့ထင်မြင်ယူဆကြတဲ့သူတွေတော်တော်များများရှိလာပါတယ်။ဒါမှမဟုတ်တရုတ်ဟာမြောက်ပိုင်းကြီးနောင်တွေနဲ့ပတ်သက်ပြီးတော့တားမြစ်တာအားပေးတာသစုံတရားမရှိဘဲနဲ့သူတို့သဘောနဲ့သူတို့လုတ်ကင်ဆောင်ရွက်ခွင့်ပြုထားတယ်လို့သုံးသပ်သူတွေလည်းရှိကြပါတယ်။အဲ့လိုအချိန်မှာတရုတ်မီးစိမ်းပြလို့မြောက်ပိုင်းညီနောင်၃ဘွဲ့ကနေပြီးတော့အခုလိုတိုက်ခိုက်လာတာလို့ယူဆကြတဲ့အထက်မှာစစ်ကောင်စီလည်းပါဝင်ပါတယ်ပါဝင်လာတယ်လို့ယူဆပါတယ်စစ်ကောင်စီဟာတရုတ်စစ်ကြေးရဲ့ဆန္ဒပြပွဲတွေကိုမဘာသာကြက်ဖွက်အင်အားစုတွေကိုအပုံပြူပြီးတော့ကြတော့ကြဲကြဲပြတ်ပြတ်ဖန်တီးလာတာကိုတွေ့ရပါတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့တရုတ်ဟာပြည်သူလူထုကိုအရေးမဆိုင်ပဲအစိုးရချင်းဆက်ဆံရေးခေါ်တာဆောင်ပေးခဲ့တယ်တနည်းအားဖြင့်သူတို့အကျိုးစီးပွားတသက်ကိုသာဆောင်ပေးခဲ့တယ်လို့ပြည်သူတွေ
shooting like a chaya ganibio. Teo soya aboma, a gong yin silly, nene sabio. When I reach him, a coolo doka the lipo. May you won't quit it, loya. Bidurugo, sick yet, doda, trussibari. Yamana patabio, teoha, biduruye, mena, jilebego, the pivin at Yonavi, bidu jess sanibego, shrip yonavi, you look. Timmy, you saw not it to be go. A coolo yaga, sick yesibari. Do you policy a cootie, piatla shilling move, machine wow. The girl to Roma, piatla shilling it. Policy to coo. She is around you. Picking your dama, your ma bidure, lacala no, Massione de Wabu. Bidru am ya, deo yet, the water, deo yet, yet the gender, but the beer. Then they are amune, tissue, nature's heavy. Chibarek now.